အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာလေးကတော့ Photoshop အခြေခံသင်ခန်းစာတစ်ခုဖြစ်တဲ့ကျွန်တော်တို့ layer panel တွေက color blending မှုတွေရဲ့အသုံးဝင်ပုံလေးတွေကိုကျွန်တော်ဒီနေ့လေ့ကျင့်ခန်းလေးနှစ်ခုနဲ့မျှဝေပေးတော့မှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ပထမဆုံးလေ့ကျင့်ခန်းအနေနဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ black and white ပုံလေးကျွန်တော်တို့ခေါ်ထားတယ်ပေါ့နော် Okay ဒီ black and white ပုံလေးကိုကျွန်တော်တို့color blending မှုလေးအသုံးပြုပြီးတော့ကျွန်တော်တို့အရောင်လေးဖြည့်ကြည့်မယ်ပေါ့နော်Okay အဲ့တော့ကျွန်တော်ပထမဆုံးကျွန်တော်တို့ဒါလေးတွေကိုကိုရောင်ပြမဲ့နေရာလေးကိုကျွန်တော်တို့ဆက်လက်မှတ်မယ်ပေါ့နော်ဆက်လက်မှတ်မယ်ဆိုရင်ဒါကကျွန်တော် black and white ဖြစ်တဲ့အတွက်ကျွန်တော်တို့ magic 1 2တို့ပေါင်းနဲ့ကျွန်တော်တို့မှတ်လို့မရဘူးပေါ့နော်ကျွန်တော်pan 2တို့ကျွန်တော် lasso 2တို့ပေါင်းနဲ့ကျွန်တော်တို့ဆက်လက်မှတ်မယ်ပေါ့နော်ဒါကတော့ကိုအားတန်အားကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့နော် Okay ကျွန်တော်အခုကကျွန်တော် pan 2လေးနဲ့ပဲကျွန်တော်ဖြတ်ပြပေးပါမယ် sorry ကျွန်တော်တို့ဆက်လက်မှတ်သွားမယ်ပေါ့နော် pan 2ကိုအသုံးပြုပြီးတော့pan 2ကျွန်တော်ရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ Okay ဒါတော့ကျွန်တော်ကိုအားတန်အသုံးပြုလို့ရနော်တချို့ကြတယ်ကျွန်တော် lasso 2တို့ပေါင်းနဲ့ကျွန်တော်ဖြတ်တယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာ pan 2ပဲကျွန်တော်အခုလုပ်ပြပေးပါမယ် Okay ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဒီနေရာလေးမှာကျွန်တော်တို့shade တို့ပါဘူးမရွေးမိစေနဲ့ပေါ့နော် shade ဆိုရင်ကျွန်တော်တို့ shade ဆွဲတဲ့ပုံစံဖြစ်သွားလိမ့်မယ် Okay နော်ဒီမှာကျွန်တော်တို့ path ဆိုတော့ကျွန်တော်ရွေးပေးထားမယ်ပေါ့နော်ဒါရေးကြည့်ပါတယ် Okay ပြီးတော့ရင်ကျွန်တော်တို့ဒီမှာ Okay ဒါတော့ကျွန်တော် pan 2ကင်တဲ့လူတွေသိမှာပေါ့နော် Okay ဒီမှာကျွန်တော်မြန်လေးပဲသွားလိုက်မယ်နော်ဒါကျွန်တော် pan 2သင်ခန်းစာမဟုတ်တဲ့အတွက်နော် pan 2လည်းကျွန်တော်နောက်ထပ်တည်တံ့သင်ခန်းစာအနေနဲ့ကျွန်တော်ပြပြပေးသွားပါအောင်မယ် Okay နော်အဲ့တော့ကျွန်တော်ဒီမှာမြန်လေးပဲကျွန်တော်ဖြတ်လိုက်မယ်ဒီမှာ click ထောက်မယ် Okay နော်ဒီလိုဆွဲမယ်ပေါ့နော် Okay ဒါလည်းကျွန်တော်ပိတ်ပြီးတော့ခက်ခဲမရှိပါဘူးနော် Okay ဒီမှာ click ထောက်မယ်ဒီလိုလေးဖိဆွဲမယ် Okay နော် Okay ကျွန်တော်မြန်လေးပဲသွားလိုက်မယ်နော် Okay ကျွန်တော်တို့ပါဝါဆိုရင်ကျွန်တော် control Z ပြန်ခေါ်လိုက်ပါတော့ပြီးရင်ကျွန်တော်တို့ဒီမှာဖိဆွဲမယ် Okay ဒါလည်းကျွန်တော်ကိုအားတန်နဲ့ကျွန်တော်တို့ဆက်လက်မှတ်လို့ရတယ်ပေါ့နော် Okay Okay ရပြီအဲ့ဒါကျွန်တော်တို့ပြီးရင်ကျွန်တော်တို့အပြင်ဘက်ကိုဒီတိုင်းပဲကျွန်တော်တို့ဒီမှာဆက်လိုက်မှာပေါ့နော်ဆက်ပြီးတော့ကျွန်တော်တို့control ရဲ့ enter ရဲ့ကျွန်တော်နှိပ်လိုက်မယ်နော်ကျွန်တော် number key ရှိရဲ့ဘက်က enter ရဲ့ကျွန်တော်နှိပ်လိုက်မယ် Okay နှိပ်လိုက်မယ်ဆိုကျွန်တော်တို့ဒီမှာဆက်လက်ဝင်သွားပြီပေါ့နော်ကျွန်တော်တို့အခုအရောင်ဖြစ်ခြင်းနဲ့ဒီနေရာလေးကိုကျွန်တော်ဆက်လက်ဝင်သွားပြီပေါ့နော် Okay ဝင်သွားပြီဆိုရင်ကျွန်တော်တို့ layer တစ်ခေါ်လိုက်မယ်ပေါ့နော်ကျွန်တော်တို့ new layer ခေါ်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီမှာ layer panel တွေကကျွန်တော်တို့ဒီမှာ create a new layer ဆိုတာရှိရပေါ့နော် Okay အဲ့လိုကျွန်တော်နှိပ်လိုက်မယ် Okay new layer ခေါ်ယူပါပြီခေါ်ယူရပြီဆိုရင်ကျွန်တော်တို့filter လေးပေးလိုက်မှာပေါ့နော်ဒါမှကျွန်တော်တို့ပြက်ပြက်ကြီးမှဖြစ်မှာပေါ့နော်အရောင်ပြက်ပြက်ကြီးမှဖြစ်မှာပေါ့နော်ကျွန်တော်ဒီ beta လေးတွေကကျွန်တော်တို့အရောင်ပြက်ပြက်ကြီးမှဖြစ်မှာပေါ့နော် Okay အဲ့တော့ကျွန်တော်တို့ filter ပေးမှာပေါ့နော် filter ပေးမယ်ဆိုရင်ကျွန်တော်တို့ shift F6 ကိုနှိပ်လိုက်မှာနော် shift ရဲ့ F6 ရပေါ့နော်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာကိုဘယ်လောက်ပေးမလဲပေါ့နော် Okay ဒီမှာကျွန်တော်တို့က 0.5 လောက်ပဲကျွန်တော်ပေးလိုက်မှာပေါ့နော် Okay ပြီးရင်ကျွန်တော်တို့filter ပေးယူပါပြီပေါ့နော် filter ပေးယူပါပြီဆိုရင်ကျွန်တော်အကြောင်းလေးဖြည့်ကြည့်မယ်ပေါ့နော် Okay အကြောင်းလေးဖြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာဒါလေးကမြေပြင်ဖြစ်တဲ့အတွက်ကျွန်တော်တို့က Okay သူနဲ့ကိုင်းမဲ့အကြောင်းလေးကျွန်တော်တို့ဖြည့်ကြည့်လိုက်မယ်ပေါ့နော်ဒါလေးကျွန်တော်တို့ Okay ကျွန်တော်ဒီအကြောင်းလေးကျွန်တော်ရွေးကြည့်လိုက်မယ် Okay ဒါတော့ကျွန်တော်ကိုကြက်တဲ့ရောင်ရွေးလို့ရတယ်ပေါ့နော်ဒါကျွန်တော်မြေပြင်ဖြစ်တဲ့အတွက်ကျွန်တော်တို့မြေပြင်နဲ့ကိုင်းမဲ့အကြောင်းလေးကျွန်တော်ရွေးလိုက်မယ်ပေါ့နော် Okay ဒီရောင်လေးကြိုက်ပြီ Okay ဒီရောင်လေးကျွန်တော်ရွေးလိုက်မယ်အရောင်ဖြစ်မယ်ပေါ့နော်အရောင်ဖြစ်မယ်ဆိုရင်ကျွန်တော်တို့ shortcut key နဲ့လည်းကျွန်တော်ဖြည့်လို့ရတယ်เนาะကျွန်တော် shortcut key နဲ့ပဲဖြည့်လိုက်မယ် order ရဲ့ delete ရေပေါ့နော် Okay အဲ့ဒါကျွန်တော်တို့မှာအရောင်လေးဝင်သွားပြီ Okay ဒီရောင်လေးကကျွန်တော်နည်းနည်းလေးမှိန်နေတယ်ပေါ့နော်ကျွန်တော်နည်းနည်းလေးလင်းတဲ့ဘက်ကိုကျွန်တော်သွားလိုက်မယ် Okay ကျွန်တော်ဒီရောင်လေးရွေးလိုက်မယ်ပေါ့နော် Okay ပြီးရင်ကျွန်တော် order delete ပြန်နှိပ်လိုက်မယ် Okay เนาะ Okay ပြီးရင်ကျွန်တော်တို့ control D နှိပ်လိုက်မယ်เนาะဒီ select ကိုဖြုတ်ချင်တယ်ဆိုရင်ကျွန်တော် control ရဲ့ D ရဲ့နှိပ်လိုက်မယ်အဲ့ဒါဆိုကျွန်တော် select လေးကပြုတ်သွားပြီပေါ့နော်ဒီမှာကျွန်တော်အတိအကျတော့ကျွန်တော် select မပေးထားဘူးပေါ့နော်ကျွန်တော်ဒါမြန်လေးသွားလိုက်တာပေါ့နော်ကျွန်တော်အဓိက color blending မှုကိုကျွန်တော်ပြောပြချင်တာဖြစ်တဲ့အတွက် Okay เนาะအဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီညာလေးကျွန်တော်ထောက်လိုက်ပါOkay ဒီမှာ blending move from the layer ဆိုတာရှိရเนาะဒါဆိုရင် Okay အဲ့လိုကျွန်တော်တို့ဒီ outside နေရာလေးကျွန်တော်ရွေးလိုက်မယ်အဲ့ဒါကျွန်တော်ဒီမှာရွေးချက်စရာတွေအများကြီးရှိရပါတော့ Okay ဒီမှာဆိုကျွန်တော် normal ရှိမယ်desktop တော့အများကြီးရှိရပါတော့ကျွန်တော်ကိုကြိုက်မဲ့အကြောင်းလေးကျွန်တော်တို့ရွေးလို့ရတယ်ဒီမှာတက်ကန် Okay
အဲဆိုကျွန်တော်ဒီလိုပုံစံလေးဖြစ်သွားပြီပေါ့နော် okay multiply okay နော် okay ဒါကိုကြိုက်တဲ့ပုံစံလေးတွေကျွန်တော်တို့ရွေးလို့ရတယ် okay နော် okay ဒီမှာအများကြီးရှိသေးတယ်ကျွန်တော်ဒီမှာတော့ okay ဒီမှာအစိမ်းရောက်နေထားခြင်းလည်းရတယ်ပေါ့တက်ကန်းဆိုကျွန်တော်အစိမ်းဘက်ကိုနည်းနည်းလေးသွားတာပေါ့နော် okay ဒီမှာဆိုရင်ကျွန်တော် multiply ကိုကျွန်တော်ရွေးလိုက်မယ် okay နော် okay okay ကျွန်တော်ဒါမျိုးလိုက်မရွေးခြင်းတစ်ခုချင်းရွေးခြင်းတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ okay ဒီမှာကျွန်တော် normal ပြန်ပေးလိုက်မယ် normal ပြန်ပေးပြီးရင်ကျွန်တော်တို့ဒီမှာဒါလေးကိုရွေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်ဒီညာလေးမှာဒီမှာဘေးနားလေးမှာကျွန်တော်တို့အပြရောင်ဘောင်လေးပုံစံလေးပေါ်လာပြီပေါ့နော် okay အပြောင်ကွက်ထားတဲ့ပုံစံမျိုးလေးပေါ်လာပြီเนาะဘောင်ပုံစံလေးပေါ်လာပြီအဲ့တော့အဲ့ဆိုရင်ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ select ဝင်နေပြီဆိုတာကိုကျွန်တော်တို့ပြတာပေါ့เนาะအဲ့တော့မှကျွန်တော်တို့ keyboard က down arrow key လေးနဲ့ကျွန်တော်တို့ရွေးလို့ရတယ်ပေါ့เนาะအဲ့ဆိုကျွန်တော်ဒီမှာကြည်ဒီနေရာလေးကိုကြည်ပါကျွန်တော် desktop ပြောင်းသွားပြီ down arrow key လေးကိုကျွန်တော်နှိပ်မယ်အဲ့တက်က multiply okay ဒါမျိုးလဲကျွန်တော်တို့အမြန်ရွေးလို့ရတယ်ပေါ့เนาะ okay အဲ့ဆိုကျွန်တော်အောက်ကအရောင်ဟာလေးကိုကျွန်တော်တို့အရောင်ဖြည့်လိုက်ပြီမြေပြင်လေးကိုကျွန်တော်အရောင်ဖြည့်လိုက်ပြီ okay ဒီဟာလေးကကျွန်တော်မိုးတိမ်လေးပေါ့เนาะokay ဒါလေးလည်းကျွန်တော်တို့ဆက်လက်ပြီးလိုက်မယ်เนาะဒါလည်းကျွန်တော်တို့ဒီမှာအရောင်ကွဲသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ကပန်တူးနဲ့တွားပြီးတော့လုပ်စရာမလိုတော့ဘူးကျွန်တော်တို့ magic 1 2လေးနဲ့ကျွန်တော်တို့တစ်ခါရဲတန်းပြီးတော့ဆက်လက်ပေးလို့ရတယ်ပေါ့เนาะအရောင်ကိုအရောင်ဖြစ်မှနေအောင်เนาะ okay ဆက်လက်ကျွန်တော်တို့ကအဖြူမဲဖြစ်နေတာဖြစ်တဲ့အတွက်အရောင်မကွဲတဲ့အတွက်ကျွန်တော်တို့တစ်ခုချင်းဒီကျွန်တော်တို့ဆက်လက်မှတ်လိုက်တာပေါ့เนาะကျွန်တော်ပန်တူးလေးကိုကောက်ပြီးတော့ဆက်လက်မှတ်လိုက်တာပေါ့เนาะ okay ဒီတကားကျွန်တော်တို့ magic 1 2လေးနဲ့ပဲကျွန်တော်တို့လုပ်လိုက်မယ် okay အဲ့တော့ကျွန်တော်တို့ဒီမှာokay ပြီးရင်ကျွန်တော်ဒီနေရာလေးကိုထောက်လိုက်မယ် click ထောက်လိုက်မယ် okay အဲ့ဆိုဒီမှာ select ဝင်ပါပြီเนาะဒီအောက်မှာတော့မထောက်ပါနဲ့เนาะဒီ layer ပေါ်မှာကျွန်တော်တို့select ဝင်နေမှာဆိုရင်ကျွန်တော်ဒီပုံစံကြီးဖြစ်သွားပြီပေါ့เนาะ okay ဒီမှာကျွန်တော်တို့အရောင်ကွဲတဲ့ဘက်ကိုကျွန်တော်တို့အရောင်ကွဲတဲ့ layer ပေါ်ကိုကျွန်တော်တို့ထောက်ထားမှာเนาะဒီမှာဆိုရင်ကျွန်တော်အရောင်ကွဲနေရပါเนาะ okay အဲ့တော့မှကျွန်တော်တို့ဒါလေးကို click ထောက်လိုက်မယ်ဆိုရင်သူနဲ့ဆန့်ကျင်မဲ့အရောင်ကို select ဝင်သွားပြီပေါ့เนาะ okay okay အဲ့ဒါကျွန်တော်အဲ့တော့မှဒီဟာလေးကိုကျွန်တော်အရောင်ဖြည့်မယ်ဆိုရင်ဒီမှာဒါလေးကို color box လေးခေါ်လိုက်မယ် okay ဒီမှာဒါမိုးတိမ်ဖြစ်တဲ့အတွက်ကျွန်တော်အပြာရောင်လေးကျွန်တော်ထားလိုက်မယ်ပေါ့နော် okay sorry ကျွန်တော်တို့အရောင်ဖြည့်ခင်မှာကျွန်တော်တို့ဒီမှာ layer တစ်လေးခေါ်ရမယ်ပေါ့နော်ကျွန်တော်တို့ဒီမှာအရောင်ဖြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီ layer နဲ့တော့ပေါင်းသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ပြင်နေတာတစ်ခုရှိရဆိုပြင်လို့မရတော့ဘူးပေါ့နော် layer တစ်ခုပဲဖြစ်သွားဖြစ်တဲ့အတွက်ကျွန်တော်တို့တစ်ခုခုပြင်ကြရှိရင်အခက်အခဲဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာnew layer လေးခေါ်လိုက်မယ် okay ပြီးတော့ကျွန်တော်တို့ပထမအဆင့်မှာလုပ်ခဲ့သူပဲကျွန်တော်တို့ shift f6 နှိပ်လိုက်မယ် filter ပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ 0.5 ပဲပေးလိုက်မယ် okay ပြီးတော့မှကျွန်တော်တို့ဒီမှာအရောင်ပြန်ရွေးမယ်ပေါ့နော် okay ဒီမှာကျွန်တော်တို့ပြန်ရောင်လေးပဲကျွန်တော်ထားလိုက်မယ် okay နော်ပြီးရင်ကျွန်တော်တို့ order delete နှိပ်လိုက်မယ်နော်အရောင်ဖြည့်လိုက်မယ် okay အဲ့ဒါကျွန်တော်တို့ဒီမှာအရောင်သွားပြီ okay ပြီးတော့မှကျွန်တော်တို့ select ဖြုတ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာblending မှုတွေကိုကျွန်တော်ဝင်လိုက်မယ် okay ဒီမှာလည်းကျွန်တော်ကိုကြိုက်တဲ့ရောင်လေးကျွန်တော်ရွေးလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာ normal ပဲထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ select ဝင်သွားပြီဆိုကျွန်တော် down arrow key လေးနှိပ်မယ်ရွေးမယ် okay ဒီမှာကိုကြိုက်တဲ့ပုံစံလေးကျွန်တော်တစ်ချက်ချင်းရွေးသွားလို့ရတယ်ပေါ့နော် okay ကျွန်တော်ဒီပုံစံလေးကြိုက်ပြီပေါ့နော်အဲ့ဒါကျွန်တော်ဒါလေးပဲထားလိုက်မယ် okay နော် okay ကျွန်တော်ဒီအောက်ကဟာလေးကိုလည်းကျွန်တော်တို့အရောင်လေးနည်းနည်းတင်လိုက်မယ်ပေါ့နော် okay ဒီအရောင်လေးကိုကျွန်တော်အရောင်နည်းနည်းတင်မယ်ဆိုရင်ကျွန်တော်တို့ control M ကိုနှိပ်လိုက်မယ်နော် okay နော် okay ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော် color အလင်းမောင်ချိန်ကြီးဆိုတဲ့သင်ခန်းစာမှာကျွန်တော်ပြောပြပေးထားတယ်เนาะအဲ့မှာကျွန်တော်တို့ဝင်ကြည့်လိုက်ပါเนาะ okay ဒီမှာကျွန်တော်အရောင်လေးနည်းနည်းတင်လိုက်မယ်ပေါ့เนาะ okay ဒီလောက်ပဲထားမယ် okay ဒါတော့ကျွန်တော်ကိုကြိုက်တဲ့ပုံစံလေးထားလို့ရတယ်ပေါ့เนาะ okay ဒါလေးကိုကျွန်တော်အရောင်လေးနည်းနည်း short လိုက်မယ်ကျွန်တော် control အောင်ကျွန်တော်ပြန်နှိပ်လိုက်မှာပေါ့နော် okay okay နော် okay ဒါကတော့ကျွန်တော်တို့ဒီကျွန်တော်တို့ layer panel တွေကကျွန်တော်တို့ color blending မှုတွေကိုအသုံးပြုပြီးတော့black white ပုံလေးကို color blending မှုတွေအသုံးပြုပြီးတော့ကျွန်တော်တို့အရောင်ဖြည့်ပြောင်းသွားတာပေါ့နော် okay အဲဆိုကျွန်တော်နောက်ထပ်သင်ခန်းစာတစ်ခုကျွန်တော်သွားလိုက်မယ် okay ဒါလေးကျွန်တော်ရပြီเนาะ okay ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ t-shirt အဲ့ဒီပေါ့နော်အဲ့ပုံမှာကျွန်တော်တို့color blending မှုတွေကိုအသုံးပြုပြီးတော့ကျွန်တော်တို့sticker လေးထည့်ကြည့်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ပုံလေးခေါ်လိုက်မယ်ပေါ့နော်ပုံလေးတစ်ပုံတော့ထည့်ကြည့်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာ okay ကျွန်တော်ဒီပုံလေးကိုကျွန်တော်ခေါ်လိုက်မယ် okay ဒါလေးကိုကျွန်တော်တို့ဆွဲလာမယ်เนาะကျွန်တော် click လေး mouse click လေးကိုဖိပြီးတော့ကျွန်တော်ဆွဲမယ်ပြီးရင်ကျွန်တော်တို့ဒီမှာ Photoshop ဆိုတဲ့ icon ပေါ်ရောက်ရင်ကျွန်တော်တို့
Photoshop ဆိုတဲ့ icon ကိုကျွန်တော်ဝင်လိုက်မယ်နော်ဝင်ပြီးတော့ကျွန်တော်တို့ဒီမှာဖိဆွဲလာမယ်ဒီမှာအပေါင်းဆိုတဲ့ပုံစံလေးပို့လိုက်ပြီနော်โอเคအဲ့တော့မှကျွန်တော်တို့လွှတ်လိုက်မယ်ပေါ့နော်โอเคဒါလည်းကျွန်တော်ပုံထည့်တာပါနော်โอเคပြီးတော့ကျွန်တော်ဒါလေးကိုဒေါင်လေးကနေဆွဲကျင်မယ်ဒေါင်လေးကနေဆွဲကျင်မယ်โอเคဒါကိုထည့်ခြင်းတဲ့အနေထားလောက်ပေါ့နော် site ကိုထည့်ခြင်းတဲ့ site အနေထားပေါ့နော်โอเคအဲ့ဒီရအောင်ကျွန်တော်ချိန်မယ်ပေါ့နော်โอเคပြီးရင်ကျွန်တော်ဒါလေးကိုနည်းနည်းလေးလှည့်လိုက်မယ်ပေါ့နော်ဒီမှာဒေါင်လေးကနေနည်းနည်းလေးလှည့်လိုက်မယ်โอเคရပြီပြီးရင်ကျွန်တော်တို့ကြိုက်ပြီဆိုရင်အနာနှိပ်လိုက်မယ် selection ဖြုတ်လိုက်မယ်ပေါ့နော်โอเคကျွန်တော်အရင်ကြီးစောင်းသွားတယ်နည်းနည်းလေးပြန်လှည့်မယ်ပေါ့နော်โอเคအဲ့ဒါကျွန်တော်တို့ဒီမှာရေးရဆိုရင်ကျွန်တော်တို့ဒီမှာโอเคဒီမှာ color blending မှုလေးကျွန်တော်တို့ပြောင်းကြည့်မှာပေါ့နော်โอเคအဲ့ဒါကျွန်တော်တို့ဒီမှာဒါလေးကို normal ပဲထားမယ်ပြီးရင်ကျွန်တော်တို့ဒီမှာ select ဝါပြီး select ဝါပြီးဆိုရင်ကျွန်တော်တို့ down arrow key လေးနှိပ်မယ်โอเคမကြိုက်သေးဘူးโอเคဒီမှာကျွန်တော်ရွေးချယ်စရာကြီးကျွန်တော်အများကြီးရှိရပါတော့โอเคကျွန်တော်အပေါ်ပြန်သွားလိုက်မယ်ကျွန်တော်အပေါ်ပြန်ရေးရဆိုရင်up arrow key လေးကိုကျွန်တော်နှိပ်ပါတော့โอเคတက်ကန်ကာလာโอเคဒါတော့ကျွန်တော်ပုံနေမရှိဘူးပေါ့နော်ကိုကြိုက်တာကိုကျွန်တော်တို့ယူလို့ရတယ်ပေါ့နော်โอเคကျွန်တော်ဒါလေးပဲထားလိုက်မယ်โอเคเนาะတက်ကန်ကိုကျွန်တော်ယူလိုက်မယ်โอเคเนาะပြီးတော့ရင်ကျွန်တော်တို့ကဒါလေးကိုနည်းနည်းလေးချဲကြည့်မယ်โอเคဒီမှာကျွန်တော်တို့နည်းနည်းလေးမှုံနေရပေါ့နော်အဲ့လိုကျွန်တော်တို့အလင်းနဲ့တင်မှာပေါ့နော်အလင်းတင်မှာဆိုကျွန်တော်တို့control R1 ကျွန်တော်နှိပ်လိုက်မှာပေါ့နော်โอเค control R1 နှိပ်ပြီးတော့ကျွန်တော်တို့ဒါလေးကိုအလင်းလေးနည်းနည်းတင်ကြည့်မယ်ပေါ့နော်โอเคဒါတော့ကျွန်တော်နည်းနည်းလေးအမှောင်ဘက်ကိုသွားတော့မှကျွန်တော်ဒီမှာပေါ်လာတာပေါ့နော်โอเคဒါဆိုကျွန်တော်ကြိုက်ပြီးပြင်ကျွန်တော် okay ပေးလိုက်မယ်โอเคเนาะဒါဆိုကျွန်တော်ဒီမှာနည်းနည်းလေးကြည့်ကောင်းသွားပြီပေါ့နော်โอเคပြီးတော့ကျွန်တော်တို့ဒါလေးနည်းနည်းလေးသူ့အင်ဂျင်နဲ့လိုက်ဖက်အောင်လို့ကျွန်တော်တို့ပြင်ကြည့်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ control T ကိုနှိပ်လိုက်မယ်โอเคcontrol T နှိပ်ပြီးရင်ကျွန်တော်တို့ဒီမှာ right click ကိုနှိပ်မယ်နော် right click နှိပ်မယ်ပြီးရင်ကျွန်တော် quad ထဲဝင်လိုက်မယ်နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့မှာသင်ခန်းစာတစ်ခုကျွန်တော်အသေးစိတ်ကျွန်တော်ပြပြပေးပါနော်အဲ့မှာကျွန်တော်တစ်ချက်ဝင်ကြည့်လိုက်ပါနော်โอเคအဲ့တော့ကျွန်တော်ဒီမှာ quad ကိုရေးလိုက်မယ် quad ကိုရေးပြီးရင်ကျွန်တော်ဒါလေးကိုရင်ကိုလေးနည်းနည်းကြည့်လိုက်မယ်โอเคကျွန်တော်နည်းနည်းလေးကြည့်ကောင်းတဲ့အနေထားပါနော်โอเคအင်ကြီးဆိုတော့နည်းနည်းလေးကျွန်တော်တွန့်လေးပုံစံဖြစ်သွားပါတော့โอเคသူ့အင်ကြီးကနည်းနည်းလေးတွန့်တဲ့ပုံနည်းနည်းလေးကျွန်တော်တို့တပြေးရမဟုတ်ပါနဲ့သူ့အင်ကြီးနဲ့ live ဖက်မဲ့ပုံစံလေးပါတော့โอเคဒီတောင်းလေးတွေရတယ်ကျွန်တော်တို့ဒီလိုလေးလုပ်ကြည့်မှာပါနော်โอเคကြိုက်ပြီဆိုရင်ကျွန်တော်တို့အန်တာကိုနှိပ်လိုက်မယ်โอเคเนาะโอเคအဲ့ဒါကျွန်တော်တော်တော်လေးကြည့်ကောင်းသွားပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ opacity လေးကိုကျွန်တော်တို့ short လို့ရတယ်ပေါ့နော်ကျွန်တော်အရင်ထင်းထင်းဖြစ်နေရဆိုကျွန်တော်ဒီနေရာလေးမှာ opacity လေးကိုနည်းနည်းလေး short လိုက်ပေါ့နော်โอเคဒီတော့ဒီမှာ90ပဲထားလိုက်မယ်ဟိုဒါတော့ကျွန်တော်ကိုကြိုက်တဲ့ပုံစံပြင်လို့ရတယ်ပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်တို့စင်ပြသွားပြီပေါ့နော်ဒါလေးကိုကျွန်တော်အောက်လေးနည်းနည်းချလိုက်မယ်โอเคအဲ့ဒါကျွန်တော်ရပြီပေါ့နော်โอเคဒါလေးကကျွန်တော်တို့ color blending မှုကိုအသုံးပြုပြီးတော့အင်ကြီးပေါ်မှာကျွန်တော် sticker လေးထည့်ကြည့်ရပါတော့โอเคဒီလောက်ဆိုရင်ကျွန်တော်တို့ color blending မှုကြောင်းကိုနားလည်လောက်ပြီလို့ထင်ပါတယ်နော်ဒီနေ့ကကျွန်တော်လေ့ကျင့်ခန်းလေးနှစ်ခုနဲ့ကျွန်တော်ပြပြပေးပါရပါတော့โอเคကျွန်တော်ဒီနေ့လုပ်ပြပေးရတယ်ကျွန်တော်ဒီပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်လိုချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ Telegram channel မှာကျွန်တော်တင်ပေးထားမှာပေါ့နော် download လေးတင်ပေးထားမယ်အဲ့မှာကျွန်တော်ဝင် down လိုက်ပါနော်အခုကျွန်တော်လုပ်ပြတဲ့ပုံမှန်မဟုတ်ပါဘူးတခြားတော့ကျွန်တော်တို့ကိုလို့ရှင်တဲ့ပုံတွေထည့်ပြီးတော့လဲကျွန်တော်တို့လေ့ကျင့်ကြည့်လို့ရတယ်ပေါ့နော် Okay အားဆိုကျွန်တော်တို့ဒီနေ့သင်ခန်းစာလေးကိုကျွန်တော်နားလည်လောက်မယ်လို့ထင်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရှင်ကျွန်တော်ရဲ့ comment box မှာမေးသွားလို့ရပါတယ်Okay ဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့
ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါနော်ဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် Okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ